အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အနုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ချစ်သူလေးနဲ့အတူပင်လယ်ပြင်မှာစင်ငယ်သင်္ဘောပေါ်မှာအပျော်ကြီးပျော်နေတဲ့မယ်လိုဒီရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နော် မဲလိုဒီဆိုတာနဲ့ပြိတ္တတွေအပေးမှုရရှိကအောင်မြင်မှုတွေရရှိထားတာပဲဖြစ်ပါတယ်။သူမဟာဗီဒီယိုစကားတွေခက်ကြဲကပေါ့ပြိတ္တအပေးမှုအများဆုံးရရှိခဲ့တာပဲဖြစ်ပါတယ်။ယနေ့အချိန်ထိလည်းသူမကိုချစ်နေကြတော့ပေါ့ခင်ဗျာ။ဒါပေမဲ့နိုင်ငံရေးအခြေအနေတွေနောက်ပိုင်းသူမကိုပြိတ္တတွေကဝေဖန်မှုတွေရှိနေပါတယ်။စစ်တပ်ကလုပ်တဲ့ ပွဲလေးတွေမှလည်းသူမကိုတွေ့ရတာပါနောက်ပိုင်းလူမှုကွန်ရက်တွေမှာတင်တိုင်းပြိတ္တတွေရဲ့ဝေဖန်ပြောဆိုမှုတွေကလည်းအပြည့်ပေါ့ခင်ဗျာခုဆိုရင်လည်းသူမဟာသူမချစ်သူနဲ့သူပင်လယ်ပြင်ကိုအမိုက်စားလေးကြီးနဲ့သွားနေခဲ့တာပဲဖြစ်ပါတယ်ဝေဖန်မှုတွေခံရပေမဲ့ပျော်မြူးနေတယ်မယ်လိုဒီရဲ့အကြောင်းလေးကိုပြိတ္တတွေများအတွက်တင်ဆက်ပေးလိုက်ပါခင်ဗျာ